ဒါကျွမ်းကျင်အောင်နိုင်နင်းအောင်ဆိုတဲ့သဘောပါအချိန်ရရင်ဒါ၄ရှုအချိန်မရဘူးဆိုရင်တော့အဲ့ဒါဝိပဿနာကိုတခါတည်းတန်းရှုခိုင်းပါတယ်နော်ကဲဒါတော့ဆင်းတော့နော်သဘောပေါက်ပါပြီကဲအဲ့ဒီတော့ရှာလို့နည်းနည်းဆက်ပြီးတော့သူရေးထားတာရှိတော့နည်းနည်းဆက်ဖတ်လိုက်တာပေါ့လေအဲ့လိုဆိုင်မနာလီယာစနစ်မှာပဋိဘာဂနမိတ်နော်ပေါ်လာပြီဆိုရင်တော့အဲ့တော့ကိုယ့်ရဲ့တရားစစ်နေတဲ့ဆရာကိုကိုကဒါနော်ကိုပေါ်တဲ့အတိုင်းတော့ရှောက်ထားရမှာအဲ့တော့ရှောက်ထားတဲ့အခါမှာတဲ့နော်ဒီမှာကသူကမပြောလဲဆိုတော့အဲ့တော့ဒီကနိကေဆောင်တဲ့ပုဂ္ဂိုလ်ဒီကတော့နော်သူတို့ကဆရာဖြစ်နေပေါ့လေအဲ့တော့သူတို့ကဘာပြောမလဲဆိုရင်နော်နမိတ်ဖြစ်တယ်လည်းမပြောဘူးမဖြစ်ဘူးလည်းလည်းမပြောဘူးဤသို့ဖြစ်တတ်ပါတယ်ဆိုပြီးတော့အဲ့ဒီတတ္တယစာကြောင်းမှာအဲ့တော့အဖန်တလဲလဲအဲ့ဒီနမိတ်ကိုနှလုံးသွင်းပါဆိုပြီးတော့တလူပဲသူကပြောလိုက်ပါတယ်နော်နမိတ်ပြောဖြစ်တယ်လို့ပြောရင်တဲ့တို့ချင်းယတ်နာချင်းဖြစ်သွားမှာစိုးရင်တဲ့နမိတ်မဟုတ်ဆိုရင်လိုက်ရင်လည်းပဲမျော်လင့်မှုကင်းပြီးတော့ပင်မန်းချင်းတို့ရောက်မှလည်းစိုးရင်တယ်ဒါကြောင့်နှမျိုးလုံးမပြောဘဲနဲ့နှလုံးသွင်းခြင်းလိုက်တာတိုက်တွန်းအပ်တယ်ဆိုပြီးတော့ဒါဒီကနိကေဆောင်ပုဂ္ဂိုလ်တွေကဆိုတာမိစမနိကေပုဂ္ဂိုလ်တွေကဒါလို့မဟုတ်ဘူးနော်သူတို့ကတော့ဟာငါရှင်အဲ့ဒါနော်အဲ့ဒါလို့ထင်ခြင်းကနမိတ်မိတာပါပဲကမ္မထံကိုဖန်တလေနဲ့နှလုံးသွင်းပါလိဆိုပြီးတော့သူတို့ကပြောပါတယ်တဲ့ထို့နောက်ယဟန်ဒီပရိမာကနမိတ်၌သာလျင်စိတ်ကိုထားအိအဲ့တော့ဒီပရိဘာဂနမိတ်ရရင်တဲ့စိတ်ကိုကတ်ထားတော့နမိတ်မှာဤသို့ပရိဘာဂနမိတ်၌စိတ်ကိုထားသည်ရှိတော်ထိုနမိတ်ထင်သည်မှစ၍ထိုယောဂီပုဂ္ဂိုလ်အဘောင်နာသည်ဌာပနာနိအစွမ်းဖြစ်ဖြစ်တယ်အဲ့တော့အာယုမှာပဲစိတ်ကတ်ထားရင်ဒါဌာပနာထားတယ်လို့ခေါ်တဲ့သဘောပေါ့လေနော်ဒါရောက်ဌာပနာနိလို့ခေါ်တယ်အဲ့တော့ရှေးဆရာကြီးတို့မိတ်ဆွေကြတာကလုလပညာနဲ့ပြည့်စုံတဲ့ယောဂီကဝင်တဲ့ထွက်တဲ့ရဲ့အထူးဆုံးသောအချင်းရာတို့ကိုထင်ရှားအောင်ပြုပြီးတဲ့နောက်ပฏิဘာကနမိတ်ဖြစ်ပေါ်လာတဲ့အခါအဲ့ဒီနမိတ်မှာစိတ်ကိုထားပြီးတော့အစဉ်သဖြင့်မိမိရဲ့စိတ်ကိုအပ္ပနာသို့ရောက်စေအပ်ပါれဆိုပြီးတော့ဒီလိုပြောပါတယ်။နော်အဲ့တော့ထိုပုဂ္ဂိုလ်အထက်၌ဆိုခဲ့သည့်အတိုင်းပฏิဘာကနမိတ်ပေါ်သည်ထင်သည်မှစ၍နိဗ္ဗာဏတည်းပေခွာပြီးသာလျှင်ဖြစ်ကုန်ပါပြီ။ကျွင်းတဲ့ကိလေသာတို့လည်းငြိမ်ဝတ်ကုန်ပါれ။တတိတီလည်းထင်တယ်စိတ်တည်ဥပ္ပဇာရသမာဓိဖြင့်ကောင်းစွာထပ်အပ်သည့်ဖြစ်၍တည်ကြည်တယ်အဲ့တော့နော်ဒီလိုဥပ္ပဇာပြိဘာကနမိတ်ထင်ဥပ္ပဇာရသမာဓိရောက်ပြီးစိတ်ကလည်းတည်ကြည်တယ်အဲ့ဒီခါယောဂီသည်ထိုပြိကမနမိတ်ကိုအယောင်ဆင်းအပြည့်နှလုံးမသွင်းနဲ့အဲ့တော့ဘာဆင်းအယောင်ရှိတယ်စရပြည့်အဲ့လိုနှလုံးမသွင်းနဲ့စင်စစ်တော်ကမိဖုရားကြီးသည်စัจ java ရေမင်းလောင်းကိုဝန်ကိုဆောက်ရှောက်တကယ်သို့လေသမားကတလီစဘာကိုဆောက်ရှောက်တကယ်သို့ကျောင်းစသည်အတ္တပါယခဏပါကိုကျင်ပြီးတော့တပ္ပါယခဏပါတို့ကိုမိဝဲကောင်းစွာဆောက်ရှောက်နော်ထားပြီးအတ္တပါတယ်အဲ့ဒါလိုနမိတ်ကိုဆောက်ရှောက်လျက်ဖန်တလဲလဲနှလုံးသွင်းသည့်အစွမ်းဖြင့်ကြီးပွားပြပြောခြင်းသို့ရောက်စေပြီးတော့နော်ဆေဘအပြားရှိတဲ့အပ္ပနာကောတန်လကိုပြည့်စုံစေအပ်၏အဲ့ဒါကလည်းပဲကိုယ်ကဇန်တိမတက်နိုင်ရင်ဒါနောက်ထပ်ဆက်လုပ်ရမယ့်အလုပ်တွေပါဝိရိယနဲ့သမာဓိတို့ကိုညီစွာညှိဤသို့ကြိုးစားအထုတ်နေသောယောဂီအားပထဝီကတိုင်း၌ဆိုခဲ့သည့်အစဉ်အတိုင်းသူပฏิဘာကနမိတ်မှာစတုကဇန်ဒါဇန်၄ပါးနီးအဲ့တော့ပင်စကဇန်ဆိုတာကတော့ဇန်၅ပါးနီးနဲ့ကိုယ်ကတက်သွားနိုင်ပါတယ်ကဲဒါလို့ဆိုရင်အာနာပါနာကနော်အခုကအဆုံးတဲ့အထိဘယ်လိုရှုရမလဲဘယ်လိုနော်ပေါ်မယ်နမိတ်တွေထင်မယ်အားလုံးပြောပြီးဖြစ်ပါတယ်ကဲမရှင်းတာရှိမေးဘယ်သူမေးချင်သေးလဲနော်ပြီးရင်တော့အခုမမေးချင်တဲ့တရားထိုင်မယ်ထိုင်ပြီးရင်နော်ပြီးတဲ့အခါကျမေးချင်တယ်ရပါတယ်အဲ့တော့ဆရာတို့ကဇနီတနင်္ဂနွေမနက်ဖြန်တစ်ပတ်ခါကဆရာအင်္ဂလိပ်လိုတရားဟောရမှာဖြစ်ပါတယ်နော်တရားဟောတဲ့အချိန်ကတော့ဒီချိန်ပဲ9နာရီနေ9နာရီအဲ့တော့နော်ဒီပရမညကတော့ဆရာပေးထားတဲ့ခေါင်းစဉ်ကနော်အဲ့တော့ What is Buddhism? နော်အဲ့တော့ Question and Answers in Buddhism အဲ့တော့ဗုဒ္ဓဘာသာဆိုတာဘာလဲအဲ့တော့ဗုဒ္ဓဘာသာမှာအမေးဖြေများပေါ့လေအဲ့ဒါဆရာကတော့ပရိသတ်တွေကိုမေးတာကိုဖြေပေးဖို့ဒါစိတ်ကူးထားပါတယ်အဲ့
What should we do in this life? What will happen after death? The being Bapchimale. No, Bawari, Sepiro, she umalabo. No, Ero, Erari, Yem Chi, Piachi, Pime. Piro Madruga, ha, Tibari, Miajishi, Swing, Era, Tauta, Blue, Shidale, Teaching, Era, Lirisha, Pyodo Buddha, Sikutavare, Tibari, Shide, Anagawa, Shide, Sure, Tautari, Poli. Piro Madru, Chaita, Rumi, Bazi, Sugra, Mipi, no, Pui, Pibame. Now, Dudia Nijaro, Dua, what is, no, the most important thing in life? Poama, Ajiji Zungzura Bali, Sura. Ero, Ajiji Zungaro, not the new person, Sigbabe. Siga, Ajiji Zume. Sigabe, Sharue, Boa, Kanjamari, Pandi Pinida. No, Era, Duga, Mumuda, Pandi, Nine, Jang, Dali, Pio Vida Kajai. Ero, Sharuni, Nelebe, the Sigu, Dumbu Vida, a Kongzum Pi on Bululuamane, Sureha. No, Era Liu, Sharu, Tempiama, Pipare. Ero, Tadia Niga, or Dura, Tanila, Ni Mishibu. Tayo, Tanila, Ni Ma, Sharu, a good time, Sharu, Tenan, Lupame. No, Ero, Saungiga, Oden, Jane Harisha, Tapiro, Shembi, Dwabame. No, Gulu, Betia, Time Mabo. Piro, Inga Nija, or Dura, Era, Tanya, Nauta, Tea, Bueboli. No, Eri Majaro, Ero, Abidama in daily life, Ludua, Era, Li Piobu. ตัวปีทาบาเรเอออบิธรรมเตียนยะเดเนาะอจุจีซูดิบลูชีเดซูราเอออาชาติเตียนปะตัวกูผิดบาเรเออลานาถองนายกันบาเรเนาะนาถองจาดาบ่พี่เดกาจาเรามันสิบห้ายันนี่กาชาเยนอกซุงนี่บาเบเนาะเออมันสิบห้ายันนี่กาแลอกูหลูเบชารุนอกซุงนี่บ่ดิตะยาถ่ายจาบ่ดิเฉิงยะเนาะตะนาอีปีอองถ่ายจาดาบ่ดิเนาะติเนรอดิ 비상함에 เออสะสะจีนสุรก็ชารุปรมาสิกันนี่สไล่ตาบ่เลยเนาะเออปกติไดแมเนาะกูอ่ะอีฉันๆนี่สิทธิ์ฉันๆตาลีไทยสิทธิ์ฉันๆตาลีเนี่ยกูอ่ะเตยชุเนาะดาอัญญะซงอลุอัญญะซงกุตุริยะอ๋อลุกนี่ดาเปะกูอ่ะทุบตัวได้หากะเลยแม่ญันปูญญันยะบ่อ่ะทอดบ่ผิดตาเปะเออตะนี่ตะลันปะกันเบปี้สุรหลูบ่เลยเนาะเออ กูอ่ะอัธุณีได้หาอาลุณีอ่ะเนเนๆๆๆก็แล้วนิพพานยောက်ผู้ก็တော့ตรุก็อาลุเนาะตัวอโจทอดปะจ้ามาဖြစ်ပါတယ်အဲ့တော့ဝမ်းမြောက်ဝမ်းသာပဲကိုအာထုအဲ့တော့ကုသိုလ်တွေကလည်းကုသိုလ်ကံတွေကဂရီသိမ့်ကြီးသိမ့်ကြီးဆိုတဲ့အခါကျတော့เนาะမှာလေးစငါးမိနစ်ဆိုရင်လည်းပဲကုသိုလ်ကံတွေကမရေတွက်နိုင်အောင်ရလိုက်မှာဖြစ်ပါတယ်เนาะအင်မတန်လဲအဲ့တော့ကုသိုလ်စိတ်နဲ့နေရတာချမ်းသာစရာလဲကောင်းပါ
ထွက်လေမျက်စိပိတ်ပြီးတော့ပုံမှန်ရှုရှုပြီးရင်လေတူးထိတဲ့နေရာလေးမှာเนาะစိတ်ကိုထားပြီးတော့အဲ့တော့ဝင်လေထွက်လေသိအောင်ကိုအရင်ရှုအဲ့တော့ဝင်လေထွက်လေမှာစိတ်တည်တည်ငြိမ်ငြိမ်ရှုနိုင်နေဆိုရင်တော့ကိုရေတွက်တဲ့နည်းမလိုဘူးအဲ့တော့စိတ်ကသိမတည်ငြိမ်ဘူးဆိုရင်တော့ရေတွက်တဲ့နည်းနဲ့ခဏလေးကိုရှုလိုက်ပေါ့ရှုပြီးစိတ်ငြိမ်လာပြီဆိုရင်အဲ့ဒါရေတွက်မှုမှာပါမယ်နဲ့စိတ်ငြိမ်လာပြီဆိုတဲ့အခါကျရင်เนาะဝင်လေထွက်လေရဲ့အရှိတူလည်းတတိထားလိုက်အဲ့တော့တတိထားလိုက်ရုံမှာပဲเนาะအဲ့တော့ကိုကအမြန်မြန်ရှူနေတူတယ်နင်းနေရှူရင်ရှည်တယ်เนาะဒါလေးပါပဲအဲ့တော့အဲ့ဒါလိုရှည်လားတူလားတတိထားတဲ့အခါမှာလေဝင်လေထွက်လေအရှိတူစေရမယ်ဆိုတာလေးလည်းတတိပြုပါ
เนาะชีมาตูอินตูอองกูอ่ะชูไปไล่ป่ะเปียပြီးတဲ့ခါကျရင်အဲ့ဒါတတ္တယစီအဲ့ဒါကိုဆက်ကူးသွားလို့ရပါတယ်เนาะအဲ့တော့တတ္တယစီကြတဲ့ခါကျတော့ဝင်လီအစအလေဆုံးเนาะအဲ့တော့အစအလေဆုံးလို့ပြောထားပြီးမြဲဒါအစပဲဒါအလေပဲဒါဆုံးမဲတယ်လို့သွားအာယုံယူဖို့ပြောတာမဟုတ်ဘူးဝင်လီရဲ့အစကနေအဆုံးထိတပြေးညီတကားတဲ့เนาะအဲ့ဒါအစိတ်ပိုင်းအလုံးကိုတိသွားအောင်ဒါကရှုတဲ့သဘောပါထွက်လေကြတော့လေဒီတိုင်းပဲအစာကနေအဆုံးထိเนาะတဲ့ထွက်လေတလျှောက်လို့တိသွားအောင်ရှုရခြင်းဖြစ်ပါတယ်။အဲကြောင့်အဲ့လိုဝင်လေထွက်လေဝင်လေထွက်လေเนาะဝင်လေထွက်လေမှာပဲကွန်းကအဲ့တော့တဒဝိရိယတတိသမာဓိပညာတဲ့အဲ့ဒီအိန္ဒြေ၅ပါးဘူ၅ပါးဆွမ်းအားသုံးပြီးတော့เนาะအဲ့တော့စိတ်ကိုတခါတည်းအဲ့ဒီဝင်လေထွက်လေမှာပဲဖွဲ့ချီထားလိုက်တော့တခါတည်းပြေးမထွက်နဲ့တခြားဘယ်မှပြေးမထွက်နဲ့ပြီးတော့မှဝီရိယကနေပြီးတော့လေအဲ့ဒီအာယုံစီပဲစိတ်ကိုတင်တင်ပေးနော်တမာတိကလည်းပဲစိတ်ကိုငြိမ်ဝတ်အောင်ထားအဲ့တော့မပြလွေစီနဲ့ပြီးတော့နော်ဒီတမာတိနဲ့အဲ့ဒီပညာနဲ့လည်းပဲဝင်လေထွက်လေကိုအဲ့တော့ရှင်းရှင်းကလေးမြင်အောင်ကိုရှုသွားနိုင်အောင်ကြိုးစားအဲ့တော့အဲ့ဒါလေးနဲ့ပဲတခါတယ်နော်စိတ်ချမ်းချမ်းသာသာပဲရှုသွားကြပါအဲ့တော့ကိုမနာတယ်ကျင်တယ်ကြိုက်တယ်ခဲတယ်အာယုံမယူပါနဲ့စိတ်လည်းမပူပါနဲ့နော်အဲ့တော့နာတယ်ကျင်တယ်အသာလေးပေါ်လာတာမျိုးရှိရင်လည်းကိုကလစ်လူရှုထားလိုက်ဝင်လေထွက်လေမှအာယုံပို့ပြီးတော့စူးစိုက်ပေးအဲ့တော့ဝင်လေထွက်လေအာယုံစူးစိုက်နိုင်ရင်ခန္ဓာကိုယ်မှာနာတယ်ကျင်တာလည်းမထင်တော့ဘူးမပေါ်တော့ဘူးတကယ်လို့နော်နာရကျင်နာမခန္ဓာရာရှိလာရင်လည်းပဲစိတ်ပူစရာမလိုပါဘူးအဲ့တော့ကိုယ်ကဝင်လေထွက်လေရှုနေရုပ်ရှိသိနေတဲ့အချိန်မှာအတွင်းမှာပဲအသိစိတ်လေးနည်းနည်းလေးနဲ့နော်ကိုယ်ကနေသာသွားအောင်အသာလေးခပ်ပြေးပြေးလေးနဲ့ပဲကိုယ့်ရဲ့ဧရိယာပုတ်ကိုပြင်ပေးသွားလို့ရပါတယ်ကဲချမ်းချမ်းသာသာရှုကြပါဩဃာတဘေကတော်လေဖယားယရဏတရားယရဏသံဃာယရဏเนาะယရဏမြတ်၃မှနှစ်တကွဆရာသမားတို့ကိုအယူသည်အဲ့လိုကတော်လိုက်เนาะကဲကတော်လိုက်ဩဃာတနိစဆရာသမားတို့ကိုရှ िख ိုးကြောရတဲ့ကောင်းမှုကံစေတနာတို့ကြောင့်အပြစ်ခတ်သိမ်းပပျောက်ငြိမ်းချမ်းလျက်ကိုယ်စိတ်နှပြထာဝရကျမ်းမှချမ်းသာကြပါစေမြတ်စွာဘုရားရဲ့တရားအဆုံးအမတွေကိုကိုယ်ကလေ့လာသိရှိပြီးတဲ့အခါအမတန်ဖိုးတန်တဲ့မြတ်စွာဘုရားရဲ့အဆုံးအမဩဝါဒတိုင်းကိုယ်ကကြည်ကြံအထုတ်ကြကျူးစားပြီးတော့အာထုတ်ကြအဲ့တော့အခုလိုဖရာသာသနာနဲ့ဂျုံရတာဆရာတို့အနေနဲ့အင်မတန်ကံကောင်းလို့ဂျုံကြရတာပါပဲဟောဒါလိုဂျုံနေတဲ့အခိုက်မှာအဲ့တော့အခုလိုကတိထားပြီးတဲ့အခါကျတော့အခုတိတလောက်နဲ့ကိုလည်းပဲကိုကနော်ဒါကျူးစားအာထုတ်သွားလို့ရတယ်အဲ့တော့ဖရာရဲ့အဆုံးအမအတိုင်းနော်ဆရာတို့တွေကယရဏသုံးပါအမြဲမပြတ်စိက္ခကိုကိုယ်ငါးပါးတိလကိုလည်းပဲယိုယိုသေးသေးလေးလေးမြတ်မြတ်လေးကိုအောက်ထင်းကြပြီးတော့เนาะဒီဘာဝနာကုသိုလ်ကိုလည်းပဲ
Hello, takare aliji pia. Chusavi do shupaja. Hari mita bavana ne. Buddha nudati. Naku. Nodi naku. Tu drita virobe. Twayan layen. Erago amien. Nalun twin nobu. Naku chai de hali de ku. Hello, tarbamia chanda bazi. Dama mahu araham. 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 Hello, the lugwa. Nalun twin domesu. Gudu kandia. Chi the langa di the tansure kajaro. Gudu kandia, the karegua, amyaji go, jung yulu, janere, kapjebare. Ero di the nipma, ne di the boa, the detama, gua, jajanana. Gudu kamu di, su sound dwame swing. Ero namboa, na boa bonga di garale, shadow chanyanandi, nine dwama pjebare. Biro leve, dea bona, shubwani, leve, dea tu, dea dima, ya biro. Neva miyama bhujayama pshepare dajau alu. Taya bhavna shubwa na injare pshet menyam punyam pshet neva nemyam sozwa miyama bhyu na injabhase. เสียเยอะตอนนั้นพี่ลุงงานด้วยวัยมอมยี่รอกูยี่ลุดันจาเร่หลุงเวดอลาตะทองเนี่ยเนี่ยตะทองเนี่ยนั่นเสียอ๋อฮอบบี้น้องกูลุดันจาเร่จูอจูอาพี่แล้วกูก็นิบันยามเอาพี่บัวไปอายุพี่ไล่เมื่อส่วนเองแล้วนิบันยาวเด็ดที่ตัวจูจีซูพี่ป่าเร่ เออชาวเอ็มนังกาวเนี่ยนั่นดีตาลกาตะคู่การอพยายามเล่นเทมมาเชื่อมากระตบะนั่นเชื่อมาตะกระตบะมาทีก็ตัวนิโรธาตมาบะมาจากขณะเวนซาร์เออคนเยาเวนซาร์บีเองตัวอัลลูกันจวารีกามาเสียดาเสียดูรีกูตัวนั่นอุซาบีบาร์เออตะคามา ตาวที่มีอยู่เป็นมาเลี้ยงสัตว์เนี่ยเรียมอยู่ตรงนี้เดี๋ยวมีอยู่ตรงนี้ก็เลยไปตัวเลยไปเสียช่องเนี่ยตรงนี้อยู่แล้วไปเออเราเตยเอาเทนี่บีเราเนาะตัวซาดาวกูด้วยกันตลีซาวากูไปตัวปอกปอกปอกบีเราตัวซาอยาบาร์เออเราตอนนี้จ้าเราเอริชิมากระตบะก็นั่นลาบีเราตู้เย็ดเตชีที่กูลาเรานั่นลาชิมีเรตบอมอยู่บาร์เป เออลาบีรอส่งลูลาคันเนี่ยขาจารอตุลโลดฮาร์เรปปปปเนาะดีปปปกูเวสุตินีตัวกัดตุลโลดฮาร์เรอากงตัวสูบีไล่ไปเลยลูไล่เดียกามาตุสูดดาวน์นาดีอันเนี่ยตุยูโบกามาเลยเนาะตัวเลยตีบุตรดาตีมิชิโดเชมเพียร์ยี่กามูจ้าเชมเพียร์รูตีเดียดียาดียาบาลูอีลูตัวสูดดาวน์ไล่ไปเลยสูดดาวน์ไล่ดอเนาะเออ ชิมากระตบาลลุยาสูเนี่ยพี่สิสูเบบีรอเปียนจัวบาร์เลยตัวเลยเตะกูเปียนจัวเลยชิมาเบ้เอรีเลกันเดมมาชีเดมวยบุยลำเปล่าไล่เดียขาจารอนั่นตัวตีชาบาร์เลยเออเดลูนั่นดีมวยบุยรูเปล่าลุตีราเราดากูอยากอากูดูกันลุสุกามาบอลเลยนั่นดีที่อากูดูกันอ่ะจูบีนตัวจูเซนดีนั่นเนี่ยมาเก้าจูบไปตัวเซตตัวมา ทวีเมตัวกุลุสันลูทายาบีเรขาจารอเอริสันลูดากูเวดัวน้องวัมยาวันดาอายุยูเนเรตัวเจ้าตีรันเนเรียนเนตาวรีนันนับีมันนัตมีตัวเพียบปาร์เรอเอ็มมาดันจีเจเรบีมันมาน้องช่วยบีมันมามวยปอกปอกปันเนเนตจ้าเซนทาร์เรบีมันเจลุตุกู นอลาซาเดวีเรปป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 
အဲ့ဒါနဲ့ရှင်မကတ္တပနော်နတ်ပြည်ကကြည့်ရင်လည်းရှင်မကတ္တပအကြောင်းသူမြင်ပါတယ်အဲ့တော့ဆင်းလာပြီးတော့အဲ့ဒီအကြောင်းမှာသူကဝေယဝိဆာလုတ်တယ်နော်တပြည့်စီလဲတယ်အဲ့တော့ရေအိုးတွေဖြည့်တယ်စသည်ဖြင့်သူကလုတ်နေတာ3ရက်3ရက်ကြာသွားတဲ့အခါကျတော့ရှင်မကတ္တပတိသွားတယ်တိသွားတဲ့အခါကျတော့နော်ယဟန်တပါထဲသတင်းသုံးနေတဲ့အကြောင်းထဲမှာအမျိုးသမီးတယောက်တည်းနော်လာခွင့်မရှိဘူးဝိနည်းတိတ်ခါဘုအယအဲ့တော့ရှင်မကကတ္တပကမြို့သမီးကိုကဲတင်နော်အဲ့တော့တင်လာလို့မရဘူးတင်အပြင်ထွက်ပါဆိုတော့ပြောတဲ့အခါကျတော့အဲ့တော့ကုသိုလ်ကောင်းမှုပြုရပါစေဆက်ပြီးတော့ပြုရပါစေသူကခွေ့တောင်းတယ်အဲ့တော့ဝိနည်းသိက္ခာယနော်မရဘူးအပြင်သာထွက်ဆိုတော့ပြောတော့မှသူကကောင်းကင်ဘုံပြန်တက်ပြီးတော့ငိုတယ်အဲ့တော့ငိုတဲ့အချိန်မှာဖခင်ကဂန္ဓကုတိတော်အနေကြားလိုက်တဲ့အခါကျတော့အလင်းရောင်လွတ်ပြေးပြီးတော့အဲ့ဒီအလင်းရောင်မှာဖရာပုံတော်ပေါ်လာပြီးတော့တရားဟောပြလိုက်တယ်ချက်သမီးတဲ့ငါ့သားတော်ဒီကလည်းဝိနည်းသိက္ခာစောက်ထင်းရမယ်တောင်းဝန်ရှိတယ်အဲ့တော့သမီးတို့အလှဒါနကောင်းမှုပြုတဲ့လူတွေဟာလည်းကောင်းမှုကုသိုလ်တွေဆက်ပြီးပြုကြဖို့တောင်းဝန်ရှိတယ်တဲ့ကုသိုလ်ကောင်းမှုတွေဆက်ပြုပါပြီးတော့မှနော်ဒီတိတော်တဲ့စကားလေးနည်းနည်းလေးဆက်ပြောလိုက်တာနဲ့သောတာပန်ဖြစ်သွားပါတယ်เนาะだじゃあอัลูดานะရဲ့အကျိုးကျေးဇူးကလည်းပဲเนาะဒီနတ်ပြည်တက်ဖို့ဇောင်းနန်းလီကန်းနဲ့တူယုံနေမကပဲနဲ့နိဗ္ဗာန်ရတဲ့အထိအကျိုးပြုနိုင်နေဆိုတာတွေ့ရပါတယ်เนาะအဲ့တော့ဒီอัลูดานะရဲ့အကျိုးကြောက်ပဲမဲ့ညာဘူညာကိုချောချောမောမောလွယ်လွယ်ကူကူလင်းလင်းမြန်းမြန်းနဲ့မျက်မှောက်ပြုနိုင်ကြပါစေNow needing it la ja uli, no? Chiaro November 22 yen ni chiaro Indonesia ga taro sepe bare taro ga ro le myo de ma ka ba ne nga myo phit pu ala la shi boun ya de nga myo so da le nau song ga ro ba tan phit yin phit twa ma paw leအဲ့တော့ဘာတံမြို့ကနေပြီးတော့အဲ့တော့ရန်ကုန်ပြန်မာမတီကိုဝင်ပြီးတော့10ရက်လောက်ဖြစ်စီအဲ့တော့မှာဗိဓမာသင်္ဏလူများတက်ချင်သလားလှုပ်ချင်သလားပေါ့လေနော်အဲ့လိုဗိဓမာပါတိတ်သွားရင်တော့ပို့ပြီးတော့အကျိုးကျေးဇူးများတော့ပေါ့လေနော်အဲ့ဒါလိုတကယ်လို့ယူနိုင်ကြတယ်ဆိုရင်တော့ဆရာအဲ့တော့10ရက်လောက်အချိန်ပေးပြီးတော့ဝင်ပြီးတော့နော်ဒါသင်ပါမယ်တကယ်တက်ကြမလားအဲဒါဆိုရင်တော့ကောင်းပြီလေနော်အဲ့တော့သူကတော့ရန်ကုန်ကနေပြီးတော့ပဲကြည့်စီစဉ်ပြီးတော့ပေါ့လေနော်အထူးသဖြင့်စာအုပ်တွေရဖို့တော့အဲ့ဒါပို့ပေးဖို့တော့လိုတော့ပေါ့လေ yes just ဆွဲတော့ရှားတေးကြမသိသေးဘူးသူတို့မပြောသေးတော့ရှားထင်းတဲ့ဇန်နဝါရီလအဲ့တော့နောက်ဆုံးပိုင်းလောက်ရောက်သွားလိုက်မယ်ထင်တာပဲနော်အဲ့ဒီဇန်နဝါရီလကုန်ပိုင်းလောက်ရောက်သွားမှာအဲ့တော့ဟိုမှာသူကနှစ်လဆိုရင်မှဇန်နဝါရီလ22ရက်နေ့ဖြစ်မှာပါလေ။ဒါကောင်းပြီ။အပြီးတော့ကြာတော့လည်းပဲအဲ့တော့10ရက်နဲ့ခက်မြန်မြန်လေးကြိုးစားတင်ပြီးတော့ဇနေတင်းတွေတော့နည်းနည်းပူပြီးတော့အချိန်တက်ကြပါလေ။အဲ့ဒါဆိုရင်တော့လည်းပြီးသွားနိုင်တဲ့အထိကိုဖြစ်သွားနိုင်တော့ပါလေ။အဲ့တော့ကောင်းပါပြီ။ဒီတိုင်းစင်တော့